enemy ဆိုတာတော့ထူးခြားတဲ့ style နဲ့ဇာတ်လမ်းတစ်ဆက်ပုံတွေကြောင့်ကမ္ဘာတဝန်းမှာလူကြိုက်များလာပြီး Japan animation Japanese animation ဖြောပြအမျိုးအစားတစ်ခုဖြစ်ပါတယ်ဒီလို enemy လောကထဲမှာ fan တစ်ခုလုံးပါဇက်ဟောင်းသွားဖြစ်သွားစေခဲ့တဲ့မထင်မှတ်ထားတဲ့ plus twin နဲ့ moment တချို့ကျွန်တော်ပြောပြပေးခြင်းပါတယ်ပထမဆုံးအနေနဲ့လက်ရှိကမ္ဘာတဝန်းမှာရေပန်းစားဆုံးဖြစ်နေတဲ့ Jujutsu Kaisen Season 2 Shibuya Incident Up က moment တစ်ခုနဲ့စလိုက်ခြင်းပါတယ်ဇက်လန်ရဲ့သဘောတဘာဝအရာဂိုဂျိုဆာတိုဆိုတာကမ္ဘာမှာအတန်မှလုံးဆိုစားရဖြစ်ပြီးသူ့ရဲ့တည်ရှိမှုဟာဇက်ကောင်းတွေမကပဲဖန်နီအတွက်ပါလုံးဝအကအကွယ်ပြေးရနေတယ်လို့မျိုးခံစားရစေတာပါဘယ်ဗီလိန်မှလည်းသူ့ကိုမရှင်းနိုင်ကြဘူးလို့အားလုံးကထင်မှတ်ထားကြတဲ့ stronger character ပေါ့ဒါပေမဲ့ဗီလိန်ရဲ့စနစ်တကျကြံစည်မှုပြီးတော့တည်ဆုံးသွားပြီးဖြစ်တဲ့အချစ်ဆုံးတငယ်ချင်းဂေတိုစုကူရူရဲ့ရောက်အလောင်းကိုမြင်လိုက်ရတဲ့စက္ကန့်မိုင်လေးအတွင်းဆက်ရရုံထွေပြားသွားမှုကြောင့်ဂိုဂျိုပရင်စစ်ရန်ထဲမှာစီးခံလာရတော့မိုမန်ကတော့အားလုံးကိုအော်တော်လုံးသွားစေခဲ့တာဖြစ်ပါတယ်အမြဲတမ်းအားကိုးရတဲ့အသက်မှာဆုံးဆိုစာရာကပွဲကားနဲ့ရုပ်ပြက်ဖက်ရှားခံလာရတဲ့ဒီ plot twist ဟာဖန်နန်တစ်ခုလုံးကိုဆုံးအားတော်လုံးသွားစေအောင်နေမကပဲဇက်လန်ရဲ့အရှိန်ဟုန်မှာလုံးဝပြောင်းလဲပြစ်ခဲ့တာဖြစ်ပါတယ်ဒုတိယတစ်ခုကတော့ enemy သမိုင်းတစ်လျှောက်အကောင်းဆုံး mind game ဉာဏ်ဉာဏ်ဝဲကြီးဖြစ်တဲ့ gun နှုတ်ထဲကအေရဲ့မထင်မှတ်တာတဲ့တည်ဆုံမှုလုံးမှန်ပဲဖြစ်ပါတယ်။ထိရွာလို့ခေါ်တဲ့ line နဲ့ area တစ်ခွက်ချင်းအတိအလဲအကွက်ရှိကြတာတွေကဒီဇက်လန်ရဲ့အသက်ဖြစ်ပြီးပရိသတ်တွေကလည်းဒီနှစ်ယောက်ဇက်လန်အဆုံးကြီးအကျိတ်နဲ့ပြိုင်ကြအောင်မယ်လို့ပဲရဲရဲကြီးယုံကြည်ထားခဲ့ကြတာပါ။ဒါပေမဲ့ဒါရဲ့တွေးအေးနဲ့ကြိုးကိုင်မှုအောင်မှာရှင်နီဂါမီရန်ကအေရဲ့နာမည်ကိုတင်မိမှတ်တမ်းနဲ့ရေးလိုက်တဲ့အချိန်တယောက်ခုံပေါ်ကနေလေးချတည်ဆုံးသွားခဲ့ရပါတယ်ဒီဇက်လန်ရဲ့ဇက်လန်တဝါလောက်မှာတင်တယောက်လုံးဝဇက်သိမ်းသွားခဲ့တဲ့အတွက်ဒီအကွက်ကတော့တကဘာလုံးက enemy fan တွေကိုလုံးဝမထင်မှတ်ရတဲ့အတွက်ဆွမ်းအားတော်လို့သွားစေခဲ့တဲ့အထိရိုက်ခတ်မှုပြင်းထန်ခဲ့ရပါတယ်တတိယတစ်ခုကတော့ Demon Slayer Hashira Training Arc ရဲ့ final moment ကြီးပဲဖြစ်ပါတယ်ဒီမိုလော့ဂျီမူဇန်တယောက်ဒီမိုစတရာရဲ့အကြီးကဥပယရှိကေရဲ့အိမ်တော်ကိုတွေ့အေးအေးနဲ့ဝင်လာတဲ့အချိန်မှာအားလုံးကတိုက်ပွဲကြီးကြီးဖြစ်တော့မယ်လို့ပဲတွေးထားခဲ့ကြတာပါဥပယရှိကေရဲ့ယောဂတဲ့ခန္ဓာကိုယ်ကြီးကိုကြည့်ပြီးမူဇန်ဘက်ကအသာကြီးရနေတယ်လို့ထင်မှတ်ထားတဲ့အချိန်မှာဥပယရှိကေကအေးစိတ်တည်ငြိမ်တဲ့အပြုံးကြီးနဲ့အတူမထင်မှတ်ထားတဲ့နီလန်းကိုထုတ်သုံးလိုက်ပါတယ်အဲ့ဒါကတော့သူ့ရဲ့ဇနီးသမီးတွေနဲ့အတူအိမ်တော်တစ်ခုလုံးကိုအစားအနာရှာမရအောင်တွေ့အေးအေးနဲ့ဖောက်ခွဲပစ်လိုက်တာပဲဖြစ်ပါတယ်အဲ့ဒီပောက်ကွယ်မှုကြီးကြားလိုက်ရတဲ့အချိန်မှာစိတ်ပူပြီးပြီးလာကြတဲ့ဟာရှီယာရဲ့ reaction တွေပြီးတော့မူဇန်ရဲ့ခန္ဓာကိုယ်ကြီးပြန်လဲအသက်ဝင်မလာခင်အားလုံးကမူဇန်ကိုပေါင်းတိုက်တော့တဲ့အချိန်မှာအောက်ကနေတကားရောတစ်ခုပေါ်လာပြီး Infinity Castle ကိုဗျိုင်းလူပြုတ်ကျသွားတဲ့ cinematic ရိုက်ချက်တွေကတော့ပရိသတ်တွေကိုလုံးဝချက်သိမ်းထားပြီးဆွမ်းအားသွားစေခဲ့တဲ့အထီးရိုက်ခတ်မှုပြင်းထန်ခဲ့ပါတယ်စရုပ်ဓာတ်တစ်ခုကတော့ကဘာကျော်ဟန်တာဟန်တာစီမီရာအန်ရဲ့အမြင့်ဆုံးရိုက်ခတ်မှု moment ကြီးပဲဖြစ်ပါတယ်ဇက်လန်အစားကလေးကအများရန်ပြုံးပြုံးရွှင်ရွှင်နဲ့အပြစ်ကင်းစင်တဲ့ကောင်လေးတစ်ယောက်အဖြစ်ချစ်ခဲ့ကြတဲ့ဇက်လိုက်ကွန်ဟာသူ့ရဲ့ဆရာကိုက်ကိုပြန်ကယ်လို့မရတော့တဲ့အမှန်တရားကိုသိလိုက်ရတဲ့အချိန်မှာလုံးဝစိတ်ယူပေါက်သွားခဲ့ရပါတယ်သူ့ရဲ့အနာဂတ်သက်တမ်းစွန့်ရည်နဲ့အသက်ကိုပါရင်းပြီးခန္ဓာကိုယ်အရွယ်ရောက်ပြီးသားလူကြီးအဖြစ်အတင်းပြောင်းလဲလိုက်ပါတယ်အများရန်နေမင်းကြီးလိုလင်းထိန်နေတဲ့ဇက်လိုက်တစ်ယောက်ဗီလိန်ထက်တောင်ပိုကြောက်စရာကောင်းတဲ့လူသက်ဆက်ရောက်ကြီးလို့ဖြစ်သွားပြီးအမျိုးတေတွေနဲ့အရက်ဆက်ဆုံးချိန်မုံပြလိုက်တဲ့ဒီ plot twist ကတော့ပရိသတ်တွေကိုရေတလုံးလုံးနဲ့စက်သိမ်းထားဆွမ်းအားသွားစေခဲ့ရပါတယ်ဒီစမားများအနေနဲ့ဖန်နန်တစ်ခုလုံးနဲ့မကပဲတကဘာလုံးကပါတောင်းလို့သွားစေခဲ့တဲ့ Dragon Ball Super Tournament of Power တွေကကိုကူရဲ့ Alpha Instinct Moment ပဲဖြစ်ပါတယ်Universe 7ရဲ့ကံကြမ္မာကြီးတစ်ခုလုံးပခုံးပေါ်ရောက်နေပြီးဘယ်လိုမှမရှင်းနိုင်လောက်အောင်တတ်မှလုံးနဲ့ဂျီရင်းကိုအသေးအတန်လိုက်တိုက်ခိုက်ရင်ပွဲပြီးခံပြီးလုံးဝအရေးနှိမ့်တော့မဲ့အခြေအနေမှာကိုကူတရား limit အားလုံးကိုနောက်ထပ်တစ်ချိန်ကျော်လွန်ပြီးငွေအောင်အရှိန်အဝါတွေနဲ့အတူ Ultra Instinct အသွင်ကိုပောက်ကွယ်ထုတ်သုံးလိုက်ပါတယ်။ Universe တစ်ခုလုံးတုံခါသွားစေတဲ့အဲ့ဒီ cinematic moment တွေနဲ့အတူနောက်ကန် sound track ကြီးတက်လာတဲ့အချိန်မှာ fan တိုင်းကြက်သိမ်းထားခဲ့ရပါတယ်။